ပါရရှင်ဒီကျွန်တော် e-government conference ICT exhibition 2018မှာကျွန်တော်အနေနဲ့ platinum sponsor ဖြစ်ပါဝင်ခွင့်ရတဲ့အတွက်ခုလိုကျွန်တော်တို့ဒီ organizing committee နဲ့တကွာအခုကြွားရောက်လာကြတယ်ကျွန်တော်တို့ပြည်သူ့တော်ဖွဲ့ဝင်များကျွန်တော်ဝန်ကြီးချုပ်များမြန်မာနိုင်ငံကွန်ပျူတာအသင်းချုပ်နိုင်ငံနဲ့ဥက္ကဋ္ဌများလူကြီးမင်းများအားလုံးကြွားရောက်လာတဲ့လူကြီးမင်းများအားလုံး ladies and gentlemen good afternoonကောင်းသောနေ့လည်တင်ပါခင်ဗျာကျွန်တော်ကတော့ကျော်မိုးနိုင်ဖြစ်ပါတယ်ကျွန်တော်တို့ Myanmar Ease Net ကုမ္ပဏီရဲ့ Managing Director ဖြစ်ပါတယ်ကျွန်တော်ဒီနေ့ကျွန်တော်တို့ဒီ ICT ပွဲမှာခုနကတည်းကကျွန်တော်တို့မြန်မာနိုင်ငံကွန်ပျူတာအသင်းချုပ်နာယကဆရာဦးတောင်းတင်ပြောသလိုပဲကျွန်တော်တို့ဒီ e-government တွေကိုအကောင့်တွေပေါ်တဲ့နေရာမှာကျွန်တော်တို့ရဲ့ e-visa service ကိုကျွန်တော်တို့တိစောက်ခဲ့တဲ့စနစ်အနေနဲ့ယနေ့ဆိုရင်ကျွန်တော်၄နှစ်ကျော်ရှိခဲ့ပါပြီ2014ခုနှစ်စက်တင်ဘာလကနေစပြီးတော့မှကျွန်တော်တို့ကုမ္ပဏီကနေ e-visa ကိုကျွန်တော်တို့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနရဲ့လုပ်ငန်းကိုကျွန်တော်တို့ BOD စနစ်နဲ့ဆောင်ရွက်ခဲ့တာဖြစ်ပါတယ်ဒီဆောင်ရွက်ခဲ့တဲ့လုပ်ငန်းစဉ်တွေတစ်လျှောက်မှာကျွန်တော်တို့ e-government စနစ်တစ်ခုကိုကျွန်တော်တို့အောင်မြင်စွာအကောင့်ထဲပေါင်းဆောင်ရွက်ထားတဲ့ကုမ္ပဏီတစ်ခုအနေနဲ့ကျွန်တော်ယနေ့ရှင်းပြတင်ပြသွားမယ်အကြောင်းအရာတွေကတော့ကျွန်တော်တို့ e-visa ဆိုတာဘလိုစနစ်မျိုးလဲ။နောက် e-visa ရဲ့စနစ်မှာဘလို system နေနဲ့ကျွန်တော်တို့တိစောက်ထားပါတယ်လေ။နောက်တစ်ခုကတော့ကျွန်တော်တို့ e-visa ရဲ့ operation တွေကိုကျွန်တော်တို့ဘလိုဆောင်ရွက်ခဲ့ပါလဲ။နောက်တစ်ခုကတော့ကျွန်တော်တို့ဒီ e-visa ကိုလုပ်ရင်းနဲ့ကျွန်တော်တို့ကြုံတွေ့ခဲ့တဲ့ကျွန်တော်တို့ရဲ့ best practice တွေကိုကျွန်တော်တို့၄အကြောင်းအရာ၄မျိုးနဲ့ကျွန်တော်တို့တင်ပြသွားမှာဖြစ်ပါတယ်။ပထမဦးဆုံးကကျွန်တော်တို့ရဲ့ e-visa စနစ်နဲ့ပတ်သက်ပြီးတော့ကျွန်တော်မြန်မာ e-visa စနစ်ကကျွန်တော်တို့မြန်မာနိုင်ငံအစိုးရရဲ့ယနေ့အလွန်အောင်မြင်နေတဲ့ e-government solution တစ်ခုဖြစ်ပါတယ်နိုင်ငံတကာကနေအသိမှတ်ပြုထားတဲ့ e-visa solution တစ်ခုဖြစ်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာရှိနေတဲ့တန်ယုံတွေကကျွန်တော်တို့တန်မတ်တွေနဲ့ကျွန်တော်တို့တွေ့တိုင်းကျွန်တော်တို့ဒီမြန်မာ Ease Net ကုမ္ပဏီလို့သူတို့သိလိုက်တာနဲ့မြန်မာနိုင်ငံရဲ့ပြောင်းလဲသွားတဲ့ e-visa စနစ်ကိုသူတို့အတော်ကိုကျွန်တော်တို့ချီးကျူးပါတယ်အွန်မြရရွေချက်ကတော့ကျွန်တော်တို့ရဲ့ official e-visa system မှာကျွန်တော်တို့ဒီ foreign visitor တွေအတွက်ကျွန်တော်တို့ application တွေ payment တွေနောက်တစ်ခုကတော့ကျွန်တော်တို့ visa approval letter တွေနောက်တစ်ခုကမြန်မာနိုင်ငံကိုလာဖို့အတွက် travel information တွေကိုကျွန်တော်တို့ရဲ့ website ပေါ်မှာကျွန်တော်အသေးစိတ်တင်ပြထားပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ရဲ့ဒီ solution တွေ ਨੇ e-visa လို့ပြောရတဲ့အတွက် visa application တစ်ခုလည်းတည်တတ်မဟုတ်ဘဲနဲ့ကျွန်တော် visa ကို apply လုပ်ပြီးတဲ့အချိန်မှာလူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကနေပြီးတော့မှဒီရှိနေတဲ့နိုင်ငံသားတွေမြန်မာနိုင်ငံနေပြီးတော့မှမြန်မာနိုင်ငံမွေးနိုင်ငံသားတွေအတွက်ကျွန်တော်တို့စစ်ဆေးတဲ့ blacklist စစ်တဲ့စနစ်တွေနောက်တစ်ခုကတော့ကျွန်တော်တို့ verification system တွေပြီးတော့မှကျွန်တော်တို့ဒီမြန်မာနိုင်ငံဝင်လာဖို့အတွက်လေစိတ်ရေစိတ်နဲ့ကျွန်တော်တို့ land border gate တွေမှာဒီစနစ်တွေကိုကျွန်တော်တို့ကုမ္ပဏီကနေတာဝန်ယူ install လုပ်ပြီးတော့စစ်ဆေးနေတဲ့စနစ်တွေအကုန်လုံးကျွန်တော်တို့ကတန်ခိအနေနဲ့အစအနေအဆုံးအထိကျွန်တော်တာဝန်ယူဆောင်ရွက်ထားတဲ့စနစ်တစ်ခုဖြစ်ပါတယ်နောက်တစ်ခုကတော့လက်ရှိကျွန်တော်တို့ဒီ e-visa ကိုစတင်ဆောင်ရွက်ခဲ့တဲ့အချိန်တုန်းကတော့ tourist visa တစ်ခုတည်းကိုပဲကျွန်တော်ခွင့်ပြုခဲ့ပြီးတော့မှကျွန်တော်2014ခုနှစ်စက်တင်ဘာမှာ tourist visa ကိုခွင့်ပြုခဲ့ပြီးတော့2015ခုနှစ်မှာကျွန်တော် business visa ကိုစတင်ခွင့်ပြုခဲ့ပါတယ်အခုကျွန်တော်တို့ဒီဘက်2015ခုနှစ်16ခုနှစ်နောက်ပိုင်းမှာကျွန်တော်တို့မြန်မာနိုင်ငံက tourist industry ကကျွန်တော်မြန်မာနိုင်ငံအတွက်အဓိကကျတဲ့တိုးတက်ရမယ်မိကိုမထွက်တဲ့ကျွန်တော်တို့ industry တစ်ခုဖြစ်တဲ့အတွက်tourist visa ကိုကျွန်တော်တို့ express tourist visa အဖြစ်ကျွန်တော်2016ခုနှစ်ကနေစပြီးတော့ကျွန်တော်တို့ခွင့်ပြုခဲ့ပါတယ်
Ima jenaru express tourist visa o jenaru yang payah mesi jenaru kubi utahware. Di malay jenaru lumu cijai wini thana ye. E visa section ma lolo ni wina ni akong lolo jenaru di ni ane jesu di ane mampir bar. Dekai challenges tiba. Jenaru thana ni ma si ni le si seni di ni ne. Jenaru di wina ni seni di nengun di lolo ni be me. Jenaru kuna ma biar dulu extra incentive tu bom yo. Jenaru payah seni di jenaru wini thana ni ma aku di mesi bar. Dari ale dekai challenges tiba. Jenaru ni ne dari utanai ni ma tadi dono sama biro ma jenaru awamian ni ramah bar. Nau dekua lo jenaru di e-visa itu kurungnya entire workflow siapa ni? Jenaru komuni mah di IT infrastructure ni pada biar down itu ada senior IT jenaru technician ni, nengen dekah tuh jauh sih deh. Jenaru Amerika nengen dah sih deh. Jenaru si mah Amerika nengen dah dia oleh jenaru tuh biar lolo ni mana? Juga juga lo jenaru kuna lo jenaru komuniti jauh nengah ini biar dulu teknologi ya, mungkin piang leh ni mana? Jenaru tisau ke teknologi ya, nanti satu kune senang kune lauga. Di sana kita ini, nampak selegu ni mah, tumbuh ke ini, jenaru ni seni mian, lansen ni mian, cah ini lebih ni, jenaru seni dia 24/7, jenaru nengen tayau, kubu dia seni pide itu, mian nengen mah nyata kau pide ini, terus nengen mah day life pide, ini cah mah jenaru seni ko online mah, nengen ni kah lari, nengen jahat lari, apply lo ni apa pide, lalu kuci ini, lalu ku melu usaha ini, jenaru nengen no image ko jenaru teh ini ni pide itu, jenaru mah 24/7 call center. Jono life support ni, jono memang ni kan, jono yang memang isni yang si dulu, jono singgung mah kalalus PDLDD sobiro, jono backend support ni, center data center ni, jono backend system ni, jono alam tisau thamare, jono di ni ama, jono di entire workflow lu biar itu, jono kuna application ni, approval ni, process ni, backend reporting sendiri, jono auditing ati, jono kono tahu yang biro, jono kumi ya, lumut jaya yang thana ni, pukau biro. เอาเหมือนว่าสังเวียนสิ่งเดียวซิสเต็มจะคุ้มเชื่อไปจันโอรุดีอีวีซาวน์นั่นท่องสเลกุเนกันเลยสาบิโรมาจันโอรุบีโอดีสเนเนจันโอรุเทนเอาเอาเหมือนกันแล้วเชื่อไปเลยจันโอรุดีสเนโกจันโอรุเชื่อใจเนี่ยมาคอมมูนิตี้อะตอมยามยามเนี่ยมาเนี่ยมาดาป้าป้าวเองเชื่อใจกันแล้วเชื่อไปเลยจันโอรุมาถ้าเกิดตุ้มยามเนี่ยมาดูเรื่อง unique solution สิ่งเดียวเลยจันโอรุเอาเหมือนกันเลยสุราจันโอรุยงจีไปเลยทีนี้ยามารู้จันโอรุเต็มยามเนี่ยนะทุกคนไอ้เชยมา Jom iman yang sensi piwa meludibau. Jono ruang online payment seni ko, jono ru di cima, jono UOB bane, jono ru ubang biro ma, jauh biro jono ru di e-visa seni ko, awamian blue account he poam le sura hau, jono ru jodin senang lila gerai siwa. Di mana jono ru seni yang soya agent pide, jono ru payment gateway e-net seni jono ru ubang biro ma di e-visa online payment seni ko, jono ru tawin sama kebara. Jono ru iman yang Dekat visa seni ka, jenama sokai lu sih, jono di mana ni, ye tanjung ni mah, show awal, kuki le jono tanjung ni mah, jono mana kali jono di dalam suwengi ni, biar aje mah, payment ni ya, jono cash seni ko, atau mungkin ni ada lu, jono tiada awal, jono online visa maro, tangki service, aku orang jono kumpul tiada awal, jono selebih orang jono e visa ni sistem ni pada biro, dah jono tiada awal website pi awal. Jono website nama yang ro evisa.moib.gov.mm pi biro ma, jono tap biro le nama evisa.gov.mm so biro jono extend lo utara siapa. Jono ro sistem ma jono di evisa application website ni, nampu ro di payment portal ni, nampu jono ro border checkpoint control ni, nampu biro jono ro approval system ni, operation management ni, nampu ro jono ro di ma jono tap biro ma. Monitoring logo tu, jono e-visa ni national commanding center so biro, jono luar muzi jaya muzi thana ama, jono di South Thama ni. Di ni ama jono tuku tempat jenar ro, jono e-visa sahaja di South deh cai ma, visa masakan ni jono payment ni online payment ni ko UOB ban ni, jono pukau muzi sama ke biro ma, jono American Express ko le jono awam yang soa, semua ni ama jono collaborate lo biro ma, jono American Express ni. Nengen jangan ni, lama ni mana nengen lama tourist ini ni, mereka express kan ni, jono e-visa sistem oma, pelu yang jono ru tisau kebar. Dah le, jono mana nengen yang ni itu, pertama uzo, jono mana nengen visa show de, nengen uci mesuhi, khusuhi jono mereka ngah, pertama nengen ini si ni bar. Aitu aja jono mereka express ko tahu ni customer ya le, jono ru si mah mihai si bar. Yang ni itu jono mana nengen maro, mereka express ka jono tahu ni mihai deh bar. Jono we e-visa seni mah, mereka express ka ko tahu mio.
24/7 ကျွန်တော်တို့ရှောက်လို့ရတယ်စနစ်ကိုကျွန်တော်တို့တိဆောက်ထားပါတယ်အဲနောက်ဒီမှာကျွန်တော်တို့မကြသေးခင်ကကျွန်တော်တို့ဒီတရုတ်တူရစ်တွေကိုမြန်မာနိုင်ငံအတွက်အနီးကပ်ဆုံးတရုတ်နိုင်ငံရဲ့တူရစ်တွေမြန်မာနိုင်ငံကိုလာဖို့အတွက်မြန်မာနိုင်ငံအစိုးရခွင့်ပြုခဲ့တဲ့အခါမှာကျွန်တော်တို့အနေနဲ့တရုတ်နိုင်ငံမှာအဆန်အကန်ပြီးတော့သွားတဲ့တရုတ်လူမျိုးတော်တော်ရှားသွားပါတယ်အဲ့ဒီအတွက်ကျွန်တော်တို
ဒီစနစ်ကိုအွန်လိုင်းပေါ်မှာအီဗီဇာလျှောက်တဲ့အချိန်မှာကျွန်တော်ခုနကတော့မိုဘိုင်းပေးမန့်ကိုကျွန်တော်ကျူအာကုဒ်နဲ့ပေးလို့ရတဲ့စနစ်ကိုလည်းကျွန်တော်အာလီပေးနဲ့ပူးပေါင်းပြီးတော့မှကျွန်တော်ကုမ္ပဏီကနေအချိန်နဲ့တပြည်းညီဆက်ပြီးတော့မှကျွန်တော်ဒေဗလော့လုပ်ခဲ့တာရှိပါတယ်အခုလည်းကျွန်တော်တို့ဒီမြန်မာနိုင်ငံရဲ့တရုတ်တူရစ်တွေကကျွန်တော်မြန်မာနိုင်ငံကိုလာတဲ့အချိန်မှာတရု
ငွေကင်ပြီးတော့ပတ်စံပေးတဲ့နိုင်ငံသားတာတော်တော်လေးရှားပါတယ်အဲ့အတွက်လည်းကျွန်တော်တို့အခုဆိုလို့ရှိရင်ဒီမြန်မာနိုင်ငံရဲ့ကျွန်တော်တို့ဒီလေဆိပ်တွေမှာပေးမန့်ပေးဖို့ခက်ခဲရှိနေဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့စနစ်ပေါ်မှာဒီဗီဇာအွန်ရိုက်ဘယ်အတွက်လည်းကျွန်တော်တို့အစဉ်သင့်ဖြစ်လာတဲ့အချိန်မှာနောက်ပိုင်းကျွန်တော်တို့တရုတ်ခီးသွားနေနေနဲ့အွန်လိုင်းပေါ်မှာပတ်စံပေး
technology ni ni aro, jenaru di cyber security ni, di ka uzah pi biro ma jenaru lolo bare, jenaru ye seni ko ni sen, jenaru penetration test lolo bare, jenaru leh si fire eye ni jenaru kubang biro ma, jenaru ye seni ko jenaru penetration test lolo bare. Nampak aro database management ni pada biro, jenaru di single data center ni, jenaru Myanmar MPD ni biro data center ma, jenaru server itu tah biro ma. Jenaruh sampai barai, jenaruh si ma 24/7 team ni le si barai. Jenaruh ni di e-visa seni ko, awam yang zat awam yang sampai ni le, jenaruh di pergi di bawah kunaan wa, luar muzik jaya wujud tanah mal le, si le e-visa section itu awam itu hari, jalan muda ni ale, jenaruh luar ni le seni dia, dah usah jenaruh tim jalan le hari, kono jenaruh jauh si lo dah tim jalan le cai ma, tu jenaruh kanggu dari nebi lo ma, kuih kuih dari mian wa le, air dua le jenaruh awam yang hari, pide lo jenaruh yang si barai. Aku jenar ini di e-visa tu aku jenar yang orang Mandalay, Nebiro, International Airport ni mah jenar e-visa sendiri kau orang install utah barai. Nampak orang jenar aku solusian jenar tak cilei miauri, kau tau jenar temu ne recorder jenar di kiri mah le, lembora kiri mah le, jenar e-visa sendiri kau tersen biro mah, buih nama ni yang jalan ni jenar e-visa ni application lo biro jenar memang ni yang buih lo yang jenar sesi biro buih lo yang jenar season utah barai. Taro jenar kuna biar eh jenar national commanding e-visa national commanding center pi barai jenar urusan ni ko kapa naingan taya lu piawai me jenar kapa ye naingan jaya masih ni le jenar internet jahre ni ya naya ni jenar urusan ni ko wen shau lu ya barai di sini ko le jenar lu wen cijai wen jiao jenar e-visa center mah di shau tar barai jenar urusan ni ko e-visa obligation lu de benia ga hotia ni niazong lu la le. Nampak juga jenis ni amal eh, jenis cyber security itu juga video dahulu jenis pukau video di sautan apa. Ini adalah operation ini lor, jenis luar muzik jadi wujud, jenis ni video di dalam tu wujud mah, jenis ini adalah sendal di siapa. Nampak juga jenis yang gua maro MICD pakai mah jenis yang siapa mah, di ni amah jenis luar awam ini le, juga jenis awam ini le, nampak juga awam ini le, cawang ya maro jenis kala luz PD LED pawai mah. Di ni ama jono negeri pelbagai jenis aro jono ru negeri ama online payment seni ka aku tu ni je jono ru tu pilih ni pelawa bi dah melu kuna biar dulu international ni jono ru di border itu wimbi pasan pilih ni ama jono ru ye di port ko access lu dek ama jono ru di central wall bank ni biar ama pelat biar tua awal di credit card payment ni kono alu tua awal tua ni cai ama jono ru dia cula re port itu tu cuci kisar ama jono ru pelat halal ni jono tu ya awal. Di mana jenaruh case study itu kuni ni, biawai no jenaruh di pihak ni jenaruh nampak sekurang kurangnya ilam asal jenaruh Italia ban tunggu lau jenaruh bankrupt je bar. Bankrupt je deh cai mana jenaruh online visa oma shout deh cai mana jenaruh di bank yang ni down yang ni payment system down yang UOB ban ni tiket deh kono jenaruh ban lau bar. Dahro jenaruh di memandang yang masih ni deh online payment down yang sahaja ni ban ni deh dahri udah pihak ni jenaruh develop lau lah meh lu jenaruh jombi bar deh.
ဒီကတော့သူတို့မှာဒီဘန်တွေရဲ့ ကျွန်တော်တို့ဒီနိုင်ငံသားမှာရှိနေတဲ့ဒီဘန်တွေကနေထုတ်ပေးထားတဲ့ credit card တွေကကျွန်တော်ဒီချိန်မှာကျွန်တော်သုံးလို့မရအောင်reliable ဖြစ်ဖို့ဆိုတဲ့အားမျိုးကျွန်တော်တို့စီကို information ရပါတယ်ဒါလည်းကျွန်တော်နိုင်ငံမှာရှိလာတဲ့ payment gateway ကျွန်တော်တို့ရဲ့ဟိုရှေ့ဆက်ပြီးတော့မှကျွန်တော်တို့ဒီ ရင်းနှီးမြှုပ်နှံမှုတွေကိုကျွန်တော်ဆောင်ရပါတယ်နောက်တစ်ခုကတော့ကျွန်တော်တို့တိုတယ်ဆိုလူရှင်းဒီလီဗရီဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့လုပ်နေတဲ့တင်းတစ်ခုလုံးကျွန်တော်ရဲ့အင်တာနယ်မှာရှိတဲ့တင်းပေါ်ကျွန်တော်လူဝင်မှုကြီးကြပ်ရေးဌာနမှာကျွန်တော်တို့ပူးပေါင်းဆောင်ရွက်နေတဲ့ဝန်ထမ်းတွေကိုကျွန်တော်တို့ကဒီစင်ဆက်မပြတ်ကျွန်တော်တို့ ကျွန်တော်တို့ဒီ young special ကျွန်တော်တို့ဒီပြောင်စုဆက်သွေးရုံးဝင်ပြီးတော့မှကျွန်တော်တို့special on ground ထိလိုက်ပြီးတော့ကျွန်တော်တို့ဒီ ပါဝါကျိုးတွေဖြုတ်လိုက်တာသုံးမဟုတ်နက်ဝါကျိုးတွေဖြုတ်လိုက်တဲ့သဘောမျိုးတွေအဆောင်အဝါဒီလိုစနစ်တွေလုပ်ခဲ့တာရှိပါတယ်ဒါတွေကိုလည်းကျွန်တော်တို့ကုမ္ပဏီအနေနဲ့ဒီလိုဖြစ်လာရင်ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတဲ့ဟာမျိုးတွေကျွန်တော်ကြိုတင်ပြီးတော့ဆောင်ရွက်ခဲ့ပါတယ်အဲ့ဒီအတွက်လည်းကျွန်တော်တို့ဒီမှာဆိုရင်တော့ဟိုအခုလိုမျိုးကျွန်တော်မြန်မာနိုင်ငံရဲ့ဒေတ
data center ကို တွား နိုင် မှာ ဒါ ကျွန်တော်တို့ စနစ်မှာ တိစောက် ထား တဲ့ တကယ် reliable infrastructure တစ်ခု ဖြစ် ပါတယ် နောက် တစ် ခု ကတော့ ကျွန်တော်တို့ challenges အနေနဲ့ ကျွန်တော်တို့ power failure ဖြစ် ပါတယ် အဓိက အားဖြင့် ကျွန်တော်တို့ ဒီ rural area မှာ ပဲ ဖြစ် ဖြစ် ရန်ကုန် လေဆိပ် အရင် တော့ ဆို ကျွန်တော် ရန်ကုန် လေဆိပ် မှာ မီးပြတ် သွား တယ် ကျွန်တော် system down သွား တယ် ကျွန်တော် စစ် လို့ မရတော့ ဘူး ဒါ မျိုး တွေ ဖြစ် ပါတယ် အခု ဆို ရင် တော့ ကျွန်တော် border gate တွေ မှာ ရန်ကုန် လေဆိပ် ကတော့ အခု တော်တော် လေး ကောင်း သွား တယ် ဒါပေမဲ့ border gate တွေ မှာ ကျွန်တော် ဝင် လာမဲ့ tourist တွေ ကို ကျွန်တော် e-visa နဲ့ လာ တဲ့ လူတွေ ကို စစ် ဖို့ အတွက် power supply ကျွန်တော် မရှိ ပါ ဘူး နောက် တစ် ခု ကတော့ internet connectivity အရန် ကို ကျွန်တော် အား내 ပါ ဒါ တွေ ကို လည်း ကျွန်တော် တို့ ကနေ ပြီးတော့ မှာ တာဝန် ယူ ပြီးတော့ ကုန်ကြား ဆေးက အစ ကျွန်တော် အကုန် တာဝန် ယူ ပြီးတော့ ဒါ တွေ ကို အကုန် တိစောက် ထား ပါတယ် နောက် တစ် ခု ကတော့ ကျွန်တော် တို့ ဒီ တိစောက် ထား တဲ့ solution တွေ ကို ဘယ် bound ဆို ਆ နေ ကျွန်တော် ခံ နိုင် ရှိ ဖို့ အတွက် ခုန ပြော သလို ကျွန်တော် internet error တွေ လည်း ရှိ ပါတယ် ကျွန်တော် internet မှာ ရှိ တဲ့ staff တွေ အနေနဲ့ error တွေ လည်း ရှိ ပါ အဲ့ အတွက် ကျွန်တော် SOP တွေ ကျွန်တော် ဥပမာ data center တွေ ကို သွား တဲ့ အချိန် မှာ ကျွန်တော် USB ကို ကျွန်တော် server ကို မဆက် ရအောင် ဆိုတဲ့ သဘော မျိုး တွေ ကျွန်တော် ဘယ်လို USB မျိုး ကို သုံး တယ်
ไอ้โลกเกษตรมีอะไรอาซาจันโรซีเซจันโรสังเวยป่าอดีตการจันโรซีมาชีเอตเทคนิชเนี่ยเนี่ยลูกอาเดสโอพีโอฟอลโลโลโพจันโรสตรองลีจันโรดารีโอเลสูบีทำเบสเนี่ยเนี่ยจันโรสังเวยป่าจันโรซีมาชีเนี่ยวันนี้เนี่ยเราคุณอาร์มาเบียดลูกพอลูจันโรดารีโลอะไรสูรุษเนี่ยมีอาตัวอภิไอทีเซเนตคู่เอฟิลิอาตัวมีอะไรจันโรตัวเอมาชีเอลูกอันนี้จันโรโอมีอาตัวอภิมาไวรัสโลหามีวินาระไอ้นับวิโอจันโร กลุ่มนี้ได้มาชีเนี่ยวันนี้เนี่ยอินเทอร์เน็ตก็ซัฟโหลดอ่ะทารีอาจันโรดีมาลุงลุงเนี่ยคอมพิวเตอร์มาที่อินเทอร์เน็ตซัฟโหลดได้ใช่ไหมจันโรพี่นายนายอะมีอะไรสิบอะไรอะไรด้วยเลยจันโรไอดีเนี่ยจันโรเทรนทำอะไรนอกจากคุณอะไรจันโรดีทรีชันเนอร์เอร่าลูกข่าวที่มาดูคู่พี่ลังเนี่ยจันโรคอมพิวเตอร์เอาไปพี่ละรามุลุเชนจันโรดีเดอร์เอวจันโรรีสโตรมลูกดีเวเน่โอ้ตะคุตะชูสุเลยจันโรรีบูลูกพี่ละทารีเรียสอะจันโรเทรนเซ รู้ไม่จริงจังวิธีทำมาสิ่งเดียวโอเปอเรชั่นเซ็นเตอร์สิ่งเดียววันนี้เนี่ยจันโรเชนเนี่ยเป็นผู้ดูแลวิโรมาจันโรเทรนเราไปนอกจากคุณอะไรจันโรมีมาในงานก็จันโรอีวีซ่าสเนกูนั่งท่องเสลีกูเนี่ยมาซาดิสองเดชเชียมาโรอารอจันนี่เนี่ยเลยมาดูบ่าวที่แก่รอไอเชนว่าส่วนจันโรเชลเลนจ์สตีอาที่เดียร์มีอะไรสิบอะไรจันโรซาดิสองเดชเชียมาส่วนโรเชนดีลูสเนี่ยมีอยู่อมยามหูอย่างนั้นว่าอีวีซ่าส่วนลูบีเปล่าตัวเลยส่วนสเนี่ยมีอยู่ไอ้
ဒီမှာတော့ကျွန်တော်ကျေးဇူးတင်ရမှာတော့ကျွန်တော်IDA စင်ကာပူဖြစ်ပါတယ်ကျွန်တော်IDA စင်ကာပူလဲကျွန်တော်သွားပြီးတော့လေ့လာပါတယ်ကျွန်တော်ရဲ့ပါတနာစင်ကာပူကုမ္ပဏီခရစ်လိုက်ကနေပြီးတော့မှာကူညီပေးရတဲ့အတွက်ကျွန်တော်IDA စင်ကာပူမှာကျွန်တော်EVisa စင်ကာပူရဲ့EVisa ကိုကျွန်တော်အသေးစိတ်တွားရောက်လေ့လာပါတယ်တွားရောက်လေ့လာပြီးတော့မှာစင်ကာပူEVisa စနစ်မှာဘယ်လိုစနစ်တွေနဲ့တိစောက်ထားလဲဆိုတ
ကျွန်တော်တို့နိုင်ငံမှာရှိတဲ့အော်ပရေတာတွေပေါ့အဓိကဒီ ကိုတိုက်တွန်းပါတယ်ခုနဆရာဦးတောင်းတင်ပြောသလိုကျွန်တော်ဒါတွေလေ့လာဖို့လိုရဲဆိုတာကျွန်တော်ယုံကြည်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီ ကျွန်တော်တက်စ်လုပ်ပြီးတော့မှဒါကိုလိုက်လုပ်တဲ့စနစ်တွေဖြစ်ပါတယ်ဒီပေးမန့်ဂိတ်ဝေးတွေမှာဆိုလဲကျွန်တော်တို့ရီလိုင်ယဘယ်ပေးမန့်ဂိတ်ဝေးကိုရွေးပါတယ်ယူရချက်ကတော့အွန်လိုင်းပေါ်မှာခရက်ဒစ်ကတ်ကိုအသုံးပြုပြီးပေးတဲ့အချိန်မှာပေးမန့်ဂိတ်ဝေးတစ်ခုအနေနဲ့ဒီစင်ဂယ်ဆက်ကန့်အတွင်းမှာကျွန်တော်တို့ယူဇာ 1000 ကျော်ရှိပါတယ်ဒါကျွန်တော်တို့စနစ်ထဲမှာကျွန်တော်တွေ့ရပါတယ်အဲ့ဒီအချိန်မှာကျွန်တော်က first come first serve လို့ပြောပေးမယ်စနစ်တွေနောက်ပြီးတော့ e-pass လုပ်တဲ့စနစ်တွေမှာလည်းဒီစနစ်တွေကျွန်တော်ထည့်သွင်းဆောင်ရွက်သွားဖို့လိုမယ်လို့ထင်ပါတယ်အဲ့အတွက်ကျွန်တော်တို့က အီကောင်မန့်ရှိုးမှာကျွန်တော်မြန်မာ တော်လေးကိုခက်ပါတယ်ကျွန်တော်တို့ဒီဟို iPhone ဆိုခဲ့ရင်တောင်မှကျွန်တော်တို့ဟိုခုနဆရာဦးတောင်းနေပြောတော့2019ခုနှစ်ကစထွက်ခဲ့ပြီမဲ့အခုဆိုရင်ကျွန်တော် iPhone 10 ကိုရောက်သွားပြီကျွန်တော်ဟိုစနစ်အတွင်းမှာသူက brand 10ခုလောက်ဟို series 10ခုလောက်ထွက်သွားပြီအဲ့လိုပဲကျွန်တော်တို့ဒီတိစောက်ထားတဲ့ကျွန်တော်တို့ hardware တွေနောက်တစ်ခုက develop လုပ်ထားတဲ့ software တွေ operating system တွေကအစားကျွန်တော် license version တွေဖြစ်တယ်လို့ကျွန်တော်တို့ဒါဟို upgrade အများအားကျွန်တော်တို့အချိန်နဲ့တပြေးညီကျွန်တော်ဆောင်ရွက်နေရပါတယ်ကျွန်တော်ဒါကိုလည်းကျွန်တော်တို့ကုမ္ပဏီက
upgrading sanity ဖြစ်ပါ တယ် ကျွန်တော် ဒီ နေရာ မှာ customer behavior ကို ကြည့် ပြီးတော့ မှာ software activity software strength ကို ကျွန်တော် တို့ အမြဲတမ်း ကျွန်တော် တို့ ဟို minor adjust တွေ major adjust တွေ ကျွန်တော် လုပ်ပါ တယ် နောက် တစ်ခုက တော့ ကျွန်တော် တို့ ဒီ အသုံးပြုနေတဲ့ hardware တွေ ဖြစ် ပါ တယ် ခုနကတော့ ပြော ရဲ ကျွန်တော် တို့ cloud service တွေ ကျွန်တော် ဒါ လေ့လာနေ ပါ တယ် ကျွန်တော် တစ်ချိန် မှာ ကျွန်တော် တို့ e visa လဲ မြန်မာ နိုင်ငံ အစိုးရ ခွင့်ပြုလာရဲ ဆိုရင် ကျွန်တော် တို့ ဒီ cloud service ကို ကျွန်တော် တို့ သွားဖို့ အတွက် လဲ ကျွန်တော် တို့ ပြင်ဆင် ပြီးတော့ ကျွန်တော် နောက်လျှောက် အမြဲ အစဉ်အဆက်မပြတ် လေ့လာရဲ ရှိ ပါ တယ် နောက်တစ်ခုကတော့ကျွန်တော် total solution delivery ဖြစ်ပါတယ် မနေ့ကကျွန်တော်တို့ဒီပြည်ထောင်စုဝန်ကြီးပြောသွားပါတယ် ကျွန်တော် e-government ဆိုတာ IT system တစ်ခုလည်းမဟုတ်ပါဘူး ကျွန်တော် ဒီနေရာမှာ IT လည်းပါတယ် နောက်တစ်ခုကတော့ဒီ financially ကျွန်တော် business ရဲ့ ethic ကိုလည်းနားလည်ရမယ် နောက်တစ်ခုကတော့ကျွန်တော်အဓိကကတော့ကျွန်တော် capacity ရှိဖို့လိုပါတယ် ဒီ team ကြီးတစ်ခုလုံးပူးပေါင်းပြီးတော့ဆောင်ရွက်မှသာကျွန်တော် e-government ဟိုကအောင်မြင်မှာဖြစ်ပါတယ် ကျွန်တော်တို့ရဲ့ဒီ e-visa အောင်မြင်နေတာကတော့ ကျွန်တော်တို့ total solution delivery ဖြစ်ပါတယ် ကျွန်တော်တို့က e visa တစ်ခုတည်းကို focus လုပ်ပြီးတော့မှ ကျွန်တော်တို့ team တစ်ခုလုံးအသီးသန့်ဆွဲထုတ်ပြီးတော့ ကျွန်တော် e visa ကိုဆောင်ရွက်ပါတယ် ဒီ e-government project ကိုကျွန်တော်တို့က IT provider တယောက်အနေနဲ့ရော ကျွန်တော် total solution provider တယောက်အနေနဲ့ရော မြန်မာနိုင်ငံရဲ့လူမှုကြီးကြပ်ရေးဝန်ကြီးဌာနရဲ့ လိုအပ်တဲ့ e visa နဲ့ပတ်သက်တဲ့ infrastructure system တစ်ခုလုံးရော နောက်တစ်ခုကတော့ ကျွန်တော်တို့ ဒီ e-government မှာလုပ်နေတဲ့ company တွေနဲ့ပတ်သက်ပြီးတော့ ကျွန်တော် လိုအပ်တဲ့ ကျွန်တော်တို့ description တွေရော so now တခုကတော့ကျွန်တော်ဒီလုပ်နေတဲ့ engineering ပေါ့ processing engineering နဲ့ပတ်သက်ပြီးတော့နောက်တခုကတော့ဒီ infrastructure နဲ့ပတ်သက်ပြီးတော့ကျွန်တော်ဥမာဟိုကော့တောင်းဘော်ဒါဂိတ်လိုနေရာမျိုးမှာဆိုရင်ကျွန်တော်ရဲ့ MPT ရဲ့ outreach ကနည်းနည်းလေးအားနေတယ် အဲ့အတွက်ကျွန်တော်တို့အဲ Thai ဘက်ကနေကျွန်တော်တို့ internet service ကိုကျွန်တော်ယူပြီးတော့မှ e visa ကိုလုပ်ရတာရှိပါတယ်အဲ့နောက်တခုကတော့ဒီ software ကိုကျွန်တော် redundancy test တွေကျွန်တော်တို့ဒီ vulnerability test တွေကျွန်တော်တောက်လျှောက်လုပ်ပါတယ်အဲ့ဒါလေးကိုလည်းကျွန်တော်တို့ကုမ္ပဏီအနေနဲ့ e-visa နဲ့ကျွန်တော်တို့ကုမ္ပဏီကမြန်မာနိုင်ငံမှာ Myanmar Ease Net ဆိုပြီးတော့ကျွန်တော်နာမည်တစ်ခုယနေ့ကျွန်တော်တို့ရဲ့အဲယုံကြည်မှုတစ်ခုနဲ့ကျွန်တော်ဆောင်ရွက်ခဲ့တာဖြစ်ပါတယ်ကျွန်တော်က Chris Light ကုမ္ပဏီနေနဲ့လည်း ကျွန်တော်မြန်မာနိုင်ငံမှာ25နှစ်ရှိပါပြီကျွန်တော်တို့ကုမ္ပဏီရဲ့လုပ်ခဲ့တဲ့လုပ်ငန်းတွေကိုလည်းကျွန်တော်တို့မှတ်ကြောက်တင်ခံနိုင်သလို e-visa စနစ်ကိုလည်းကျွန်တော်ယနေ့ကျွန်တော်အောင်မြင်နေတယ်ဆိုတာကိုကျွန်တော်တို့မှတ်ကြောက်တင်ခံနိုင်ပါတယ်အဲနောက်တစ်ခုကတော့နောက်ဆုံးအနေနဲ့ကျွန်တော်တို့ education နဲ့ cooperation ဖြစ်ပါတယ်ကျွန်တော်တို့ဒီနေရာမှာ private နဲ့ public sector ကြားထဲမှာကျွန်တော်တို့နားလည်မှုတွေကျွန်တော်တို့ဒီနေရာမှာဟို practical experience ကျွန်တော်တကယ်ကြုံတွေ့နေတဲ့အခက်အခဲတွေကိုကျွန်တော်တို့ကောင်းကောင်းသဘောပေါက်ပါတယ်ဒီနေရာမှာကျွန်တော်တို့နိုင်ငံမှာဝန်ထမ်းတွေရဲ့ capacity တွေဝန်ထမ်းတွေရဲ့ရနေတဲ့ဟိုသူတို့ရဲ့ဟို facility စေနောက်တစ်ခုကသူတို့ရဲ့ income တွေကအများကြီးကျွန်တော်တို့ဒီနေရာမှာ challenges တွေအများကြီးရှိပါတယ်လုပ်ငန်းတစ်ခုအောင်မြင်မှုအတွက်လုပ်ရတဲ့နေရာမှာကျွန်တော်တို့ဒီ IT နဲ့ပတ်သက်ပြီးတော့လုပ်တဲ့နေရာမှာ အများအားဖြင့်ပြောင်းလဲနေတဲ့ပတ်ဝန်းကျင်ကိုကျွန်တော်တို့ကဟို adaptable ဖြစ်ဖို့အတွက်ကျွန်တော်တို့ဒီရှိနေတဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနဝန်ထမ်းတွေကိုအများအားဖြင့်ကျွန်တော်တို့ continuous training ကျွန်တော်တို့ပေးပါတယ်အဲနောက်တစ်ခုကတော့ကျွန်တော်တို့ဒီ technology နဲ့ပတ်သက်ပြီးတော့နောက်တစ်ခုကတော့ဒီ ministry မှာ low end နေတဲ့ critical situation တွေနဲ့ပတ်သက်ပြီးတော့ဒါတွေကိုလည်းကျွန်တော်တို့အောင်မြင်အောင်တောက်လျှောက်ဝန်ကြီးဌာနနဲ့ပူးပေါင်းပြီးတော့စဉ်ဆက်မပြတ်ကျွန်တော်တို့ဆွေးနွေးမှုတွေညှိနှိုင်းမှုတွေဆောင်ရွက်ပြီးတော့ဆောင်ရွက်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီအများအားဖြင့်ကျွန်တော်ပြောင်းလဲနေတဲ့ law ဖြစ်ပါတယ်ကျွန်တော်မြန်မာနိုင်ငံမှာဆိုရင်ဒါဟိုဥပဒေစီးမင်းစည်းကမ်းတွေကအများအားဖြင့်ကျွန်တော်တို့ပြောင်းလဲပြီးတော့ဟို news law တွေနောက်တစ်ခုကတော့ IT system တွေကိုကျွန်တော်တို့ဘယ်လိုဆောင်ရွက်မယ်ဆိုတဲ့အားမျိုးတွေဒါတွေကလည်းကျွန်တော်တို့ဒီ e-government ကိုလုပ်မဲ့ကုမ္ပဏီတွေအတွက်အများအားဖြင့်ကြုံတွေ့နေရမယ် challenges တွေဖြစ်ပါအဲ့တော့ကိုလိုလိုက်တဲ့စနစ်တစ်ခုကကျွန်တော်တို့ဟို law တစ်ခုနဲ့ကိုက်ညီဖို့လိုပါတယ်ကျွန်တော်တို့စနစ်ဆိုလို့ရှိရင်ကျွန်တော်ဒီ international ကနေပေးတဲ့ပေးမန့်တစ်ခုပါတဲ့အတွက်ကျွန်တော်တို့ဘိုးဘန်ခွင့်ပြုချက်ထိကျွန်တော်တို့ရအောင်တောင်းပြီးတော့မှဆောင်ရွက်ခဲ့တဲ့လုပ်ငန်းဖြစ်ပါတယ် အဲဒါကျွန်တော်တို့ cross-country accreditation တွေလည်းကျွန်တော်ဒီနေရာမှာဖားနေပါတယ်ဒါတွေကိုလည်းကျွန်တော်တို့အစိုးရရဲ့စီမင်းစည်းကမ်းတိုင်းဆောင်ရွက်ခဲ့တာဖြစ်တဲ့အတွက်ကျွန်တော်တို့အောင်မြင်နေရတယ်ဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့အစိုးရရဲ့လက်ရှိတွားနေတဲ့ကျွန်တော်တို့ပြောင်းလဲနေတဲ့ procedure တွေကိုလည်းကျွန်တော်တို့ဒီချိန်မှာဟိုစဉ်ဆက်မပြတ်ကျွန်တော်လေ့လာပြီးတော့မှအောင်မြင်မှုအတွက်ကျွန်တော်တို့ပူးတွဲပြီးတော့တောက်လျှောက်ကျွန်တော်ဆောင်ရွက်လည်ရှိပါတယ်အဲနောက်ဆုံးအနေနဲ့တော့ကျွန်တော်တို့ဒီ corporation မှာဒီ corporation ကတော့ကျွန်တော်တို့ဒီနေရာမှာဝန်ကြီးဌာနတစ်ခုမှာတာဝန်ယူဆောင်ရွက်ခဲ့တဲ့ ထိတ်ဆုံးပြည်ထောင်စုဝန်ကြီးနောက်တစ်ခုကျွန်တော်တို့ဒီအမြဲတမ်းတွန်းဝန်သို့မဟုတ်ကျွန်တော်ဒီကြီးအဆင့်ကလည်းကျွန်တော်အရန်ကိုရေးကြည့်ပါတယ်ဒါတွေကကျွန်တော်တို့ရဲ့လုပ်ငန်းတွေအတွက် policy maker တွေဖြစ်ပါတယ်ဒါ policy ကိုကျွန်တော်တို့ပြတ်ပြတ်သားသားကျွန်တော်တို့ဟိုလုပ်ပိုင်ခွင့်ရပိုင်ခွင့်ကျွန်တော်လုပ်တဲ့လုပ်ငန်းတွေဟိုကျွန်တော်တို့မှာ authority အဖြစ်ရဖို့လိုပါတယ်မဟုတ်ရင်တော့ကျွန်တော်တို့လုပ်ချင်တဲ့ဟို upgrade လုပ်ချင်တယ်ဒါပေမဲ့ဝန်ကြီးဌာနနဲ့ upgrade လုပ်လို့မရသေးဘူးဆိုရင်ကျွန်တော်ဒီနေရာမှာခက်ခဲတယ်အများကြီးရှိပါတယ်အဲ့အတွက်ကျွန်တော်တို့ဒါလေးတွေလည်းကျွန်တော်တို့တောက်လျှောက်ကျွန်တော်တို့ဒီ private public sector ရဲ့ challenges တွေဖြစ်ပါတယ်ကျွန်တော်တို့ဒီ e-visa စနစ်မှာတော့ကျွန်တော်အောင်မြင်နေတဲ့ case study တစ်ခုဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့ဒီလက်ရှိဆက်လက်ဆောင်ရွက်သွားမယ့်
General Kunawa Timbiadore, Chedima, Kunawa Cooperation, General Cooperation, Suraya, Yiji Jong, General Timbiane, General Rudy, Public Awareness, Kesali, and also General Timbiane, Gonchoma, Pibare, Diga, General Rudy, E. Government Senegu, Tisaude, Sereniama, Public Awareness Gale, Yang Yijiba. General, the Public Awareness of Yoy, General E. Visa, Seneca, Yamanang and Tuma, so you know, General the Tourism alone, a community, E. Visa, Blue Lego alone, Visa, Tibulu. Not the quarrel. Nangan the Kaga, General Yamanaga, Evisa, Senegu, Balati, Legu, and Lone Visraule, Tibuluare, General Dinia Maro, General D. Systema, Kongo, System of Kong, Hamle, to a general user in a KK, she get a hard general, who done in the Mia, Tarik, Pishin, we get a Shiva. And not to quarrel, General, International Awareness. So International Awareness, Gule, General D. Aumi Muda, the Evisa, Senegi, Aumi Muda, General Ega Messenger, the cool, T. Sau like him, eh? ဒီစနစ်ပေါ်ကိုကျွန်တော်အသုံးပြုလို့မရှိဘူးယုံကြည်မှုမရှိဘူးဆိုရင်ကျွန်တော်ဒါမအောင်မြင်ပါဘူးအဲ့အတွက်ကျွန်တော်ယုံကြည်မှုရှိအောင်လဲကျွန်တော်ဒီနေရာမှာဟိုကျွန်တော်ရှေ့ရတင်ပြသွားတဲ့အတိုင်းကျွန်တော်ဆောင်ရွက်ထားတဲ့စနစ်ကိုကျွန်တော်ရလိုက်ပဲဖြစ်ဖို့အတွက်အများကြီးဆောင်ရွက်ထားပါတယ်နောက်တစ်ခုကတော့ကျွန်တော်ဒီစနစ်ကိုတောက်လျှောက်ကျွန်တော်အောင်မြင်နေဖို့ Managing Director, Kyaw Moe Naing, Two Bay, Jesus Tin Shivarishi. Managing Director, Kyaw Moe Naing, Gomula Sampi, Abivaya. Yamanangan computer atencha okata ukhoa lisa zwa panja bae shin